အဲ့တော့ဒေတာခံရခိုင်တိုင်းရင်းသူတွေနဲ့ယူထားတဲ့ရဲတွေကမယုံကြည်ရဘူးဆိုလို့ရှိရင်သူတွေကနံပါတ်1ချက်နေနဲ့စဉ်းစားရမှာလေ။ခင်ဗျားတို့ရဲ့ကာကြုတ်ကြီးယူလာတာကရခိုင်မနဲ့ယူလာတာပါ။နော်။တို့တနက်ကင်ပြီးတော့မှမင်းတို့စောင့်ရှက်တော်တော်ကိုမရှိတဲ့ခွင်းဆောင်စားဒီ data scan နေဆိုတာကကျွန်တော်တို့တော်လိုက်တက်ဖွဲ့တွေအတွက်တော်တော်ပြလက်တဲ့ဆန်းနေတဲ့လက်ကျင့်ခွင်းလိုမျိုးတော့ဖြစ်နေပြီလို့ပြောရမှာ။ Hello အားလုံးမိတ်ဆွေကလည်းပါ Journal Official ကနေအားလုံးကိုပြန်လည်ဆိုဆက်လိုက်ပါရနော်။ကဲဒီနေ့မှာတော့ကျွန်တော်တို့ကြည့်ရမယ့် video လေးကတော့နော် CDM budget တစ်မြက်တော့စီကနော်IS at the din count the din two လေးတွေနဲ့เนาะပြီးတော့เนาะဘောမပြောင်းကြည့်ကြတော့เนาะစစ်တပ်ဘက်ကလူကြီးပိုင်းတွေရဲ့လုံရက်တွေကိုဘယ်လိုမျိုးတွေအမှန်တရားတွေကိုဘယ်လိုမျိုးဖော်ပြမလဲဆိုတာနဲ့เนาะပထမအဆုံးမှာကတော့เนาะငါဘုံရဲ့ပောက်ကွဲတန်လေးကို message လိုက်ကြရအောင်เนาะเนาะ institution ရှိတယ်ဒီတပ်မတော်ကတရားဝင်အဖွဲ့အစည်းတွေထားရင်းနဲ့เนาะနိုင်ငံတကာနဲ့ဆင်ကြည့်ဟိုဒီလက်နက်ကိုင်တောင်းကျင်းတွေဘုံစစ်သွေးကြွားနေရဗင်နိုင်ငံကိုမှတရားဝင်ပေါ့เนาะတွားပြီးတော့မှအခုဟိုပေါ့နော်စီရေးရပဲဖြစ်ဖြစ်နိုင်ငံရေးရပဲဖြစ်ဖြစ်သူတို့ဘာမှသွားလို့မရအောင်အဲ့တော့ပြောချင်တာကလက်နက်ကင်တောင်းကျန်းသူတပုံလေးကိုလက်နက်ကင်ပြီးတော့မင်းတို့တတိရှိတာကတကယ်မှန်လားလို့မေးချင်တာဟုတ်လေမင်းတို့တိုင်းတူဖြစ်တယ်อืมเนาะဖင်းတို့လက်နက်ကင်တွေစောက်သုံးမကြလို့မင်းတို့ရခိုင်မှာဆိုအေးဟိုအချောင်းမှာထုံးမျက်နိုင်อืมเนาะကိုကန်မှာဆိုရင်ဖုန်ကြားရှင်လက်ထက်တည်းရเนาะမင်းတို့အခု DNA တွေဆိုတာဘုံကျော်လို့ KNU ဆိုရင်အမန်လားလို့ဝမ်မော်လို့เนาะမင်းချင်းလို့ဟိုဘက် KNU ဆိုလက်ဒီလို့ပဲနော်အများကြီးပေါ့နော်မင်းတို့လက်နက်ကင်တောင်းကျန်းသူကရားဆိုလဲကရားပေါ့နော်ရှုံမဲမဲတာနော်မင်းတို့ကစောက်ရှက်တော်တော်မဲတဲ့ကောင်လေးဟမ်ဟိုမင်းတို့တနက်ကင်ပြီးတော့မှမင်းတို့စောက်ရှက်တော်တော်ကိုမရှိတဲ့ခွင်းဆောင်စားကြီးမြောင်းလိုင်းကရောနော်မင်းတို့ကမစစ်ကိုမတိုက်ခင်တည်းကမင်းတို့စဉ်းစားပါလားဒီစစ်ပွဲကိုမင်းမစပတ်ဘာဆိုင်လို့ဒီစစ်ပွဲကိုတိုက်တာဘာ30 20ခုမင်းတို့ကတိုက်တယ်ကဘာဖြစ်သွားတော့ပြည်သူလူထုတွေမျိုးနေပြည်သူလူထုတွေဒုက္ခရောက်တယ်စစ်ပွဲတွေဖြစ်တယ်ကုန်စည်နှုန်းတွေကြီးတယ်တိုင်းပြည်နာတယ်အမေတို့ဦးမေအောင်လိုင်းမင်းဦးမေအောင်လိုင်းကမင်းတို့လက်နက်ကင်တောင်းကျန်းသူတပုံလေးရဲ့မိမတို့တက်လို့နေလို့လားငါလုံးဝမအေးလို့နေအခုကျတော့ဗာစောက်တန်ထွက်လာတယ် MND ကိုကန့်ကကိုကန့်ဒီစစ်သွေးကြွားတွေကဒီတိုက်ပွဲမှာလာချိုးတိုက်ပွဲမှာတော်တော်အကြဆုံးများသွားတယ်တော်တော်ကိုကြဆုံးသွားပြီလူတော်မှခွေတရုံးဆန်းကဘုံနော်အမကြည့်မင်းအပမင်းအောင်လိုင်းကရောဘလို့အာနာတင်းတာလေမင်းအပမင်းအောင်လိုင်းကအာနာတင်းလို့ပြည်သူတွေကိုအရင်တက်လို့ပြည်သူတွေကဒီတရောင်းစားကိုတော်လှန်ဖို့စစ်တိုက်နေရတာเนาะမြို့တွေကိုတင်ပိုက်နေရတာမင်းလိုကောင်မျိုးเนาะမင်းအောင်လည်းရဲ့ဘိုးဝင်နေတဲ့ကောင်ကတော့เนาะပြောရင်လည်းရမယ့်ပုံပေါက်ပါဘူးเนาะဆန္ဒထောင်ကြည့်လိုက်မယ် MND ကိုကန့်ကကိုကန့်ဒီစစ်သွေးကြွားတွေကဒီတိုက်ပွဲမှာလာချိုးတိုက်ပွဲမှာတော်တော်အကြဆုံးများသွားတော်တော်ကိုကြဆုံးသွားပြီလူတော်မှဒီကောင်လေးအများကြီးအလိုမျိုးမရှိတော့ဒီပွဲကဗမာ PDF ပေါ့เนาะဝင်ပြီးတော့မှဗမာ PDF ကဝင်တိုက်သွားလို့နောက်တစ်ခုကဒီရမကတိုင်းမှုစိုးတင့်ဆိုတဲ့ခွေးလောက်တော့စောင်းစင်းမရှိတော့မအေးလိုကြီးကြောင့်เนาะဒီဖျဲသီးကြောင့်အဲ့လိုဖျဲသီးတွေသက်စပေါက်တွေเนาะအဲ့လိုတိုင်းမှုလောက်အဆင့်ကောင်ကဖျဲသီးဖြစ်သွားရဲဆိုတော့ဒါမကျေနပ်ချက်တွေရှိမှာပေါ့ကျွန်တော်တို့ကစစ်သားရလဲစစ်သားပဲဒီရဲစရာရလဲစစ်သားပဲတေသရလဲစစ်သားပဲဦးဒီရဲလဲစစ်သားဘဲကောင်တွေနေစစ်သားဗျာဒါကိုရင်ထဲမှာခံစားချက်တွေနဲ့အလုလုလာတဲ့ကောင်ကတိုင်းမှုတက်ဖြစ်တယ်ဆိုတော့ကျွန်တော်တော်တော်အံ့ဩလို့မစိုးဘူးပေါ့เนาะဒီတိုင်းကိုဆိုးတင်ဆိုလဲကိုမေကိုလို့ဟုတ်နော်အဲ့ကောင်ဖဲသည်နော်အဲ့ကောင်ဒီအဲ့ကောင်ဒီလုတ်သွားလို့ရမခါကအခုလိုမျိုးပေးဆက်လိုက်ရတာဖြစ်တယ်ပေါ့နော်ကဲကွင်းလာကတော့ကျွန်တော်စကားရင်းရင်းပြောမိသားလို့ခွန်းလွန်ပါလို့ပြောချင်ပါတယ်နော်ပြီးတော့နော်ငပုတ်မိကိုပြောချင်တာကတော့နော်လာရှုမှာတေးတဲ့ကောင်တွေကဘသူတွေလဲမှအကြီးဟုတ်မိရပါစစ်ခွေးလက်အောက်ကလူတွေနော်တေးတာတောင်မှရုပ်ပြက်စင်းပြက်လောက်ပြတာလဲမှအမကြောတွေဆွဲပြီးအဲ့လိုမျိုးလေးတေးနေကြတာနော်မင်းပုံတွေလည်းမမြင်ဘူးလားနော် Telegram မှာလောက်ပေါ်တော်နေတဲ့ဟာကိုနော်โอเคဒါစစ်တဲ့ပဲဘောမပြောင်းကြည့်ကအေးကိစ္စနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးတွေကြေကွဲထားအောင်မလဲငိုချင်းတွေချထားအောင်မလဲဆိုတော့ကိုစွန်းတဲ့သူဆက်ကြည့်လိုက်မယ်နော်အဲဒီနေ့ပဲသတင်းလေးတခုထပ်ဝင်လာတာစိတ်မကောင်းစရာပါအဲဒါပေမဲ့မြေပြင်မှာရှိနေတဲ့ဒီနာခခပေါ့နာခခကျွန်တော်လည်းဒီပုံကိုတော့အဲသူ့ကိုအပြစ်ပြောရမလားအပြစ်မပြောရမလားတော့မသိဘူးဗျာလက်ရှိယနေ့အချိန်နေပါဘူးနော်အင်းအား20ခန်းရှိတဲ့မြေကြားဆောင်ရဲလေးတွေကသူတို့မှာရိတ်ခါမစုံလက်နက်မစုံဘာမစုံညာမစုံလဲဆိုတဲ့ခါကျတပုံကိုလည်းခံတိုက်မနိုင်တော့တိုက်နိုင်တဲ့ခါကျတော့နောက်ဆုတ်လာတယ်နောက်ဆုတ်လာတဲ့ဟာကိုမြေကြားဆောင်ငားမှာရှိနေတဲ့ယူဟာမူလာတမမူလာသူရင်ထုံးဆိုတဲ့ပုံကိုကအထဲကိုပေးမဝင်ဘူးတဲ့မဝင်တဲ့ခါကျတော့ပေးမဝင်တဲ့ခါကျတော့ဒီမြေကြားဆောင်အယောက်20လောက်ကစခန်းပြင်ပရှို့ထဲမှာနော်ပတ်ပြီးတော့ပုံနေရတယ်ကဲကြည့်နော်ပုံနေတဲ့ခါမှာတခါတည်းဟိုပရိုမက်ဆိုတော့အေအေကလည်း drop bone နဲ့လာချတယ်drop bone နဲ့လာချတဲ့ခါမှာအဲ့ဒီအယောက်20ဆိုလို့ရှိရင် drop bone ပန်တဲ့သူကလက်ရှိရှင်မှာတယောက်မှန်သွားပြီစခန်းပြင်ပမှာဟိုပတ်ပြေးဒီပတ်ပြေးပြေးနေရတယ်အဲဘာမှဆိုလို့ရှိရင်အဲ့ဒီနေကြားဆောင်ငားတွေကသူတွေထုံးတော့သူတို့တွေကိုလုံးဝအแทပေးမဝင်ဘူးလေဘာကြောင့်အแทပေးမဝင်လဲဆိုတာကတော့ကျွန်တော်တို့အနေနဲ့ကတော့သိရတာတော်တော်ခက်ခဲတယ်ဘလို့နီးနေပဲဖြစ်ဖြစ်ပါเนาะ
မိမိတက်ဖွဲ့ဝင်တွေကိုပေးမဝင်ဘူးဆိုတာကတော့တော်တော်လေးကိုဟိုရုပ်စုအကြီးတန်းလုံးပါလေသူတွေထုံးတွေရဆောက်ခြင်းပေါ့လားနော်ဟောတော်မျိုးအခြေအနေကမကြသေးပါဘူးနော်အားလုံးနေလားငါလားဆင်နေပါလေဒီကြားထဲမှာကြားထဲကနေခံလေးပေါ့အစားခံထိုးချွေးခံလေးတွေကတော့ဒီနေကြဆောင်လေးတွေဖြစ်ပါတယ်နေကြဆောင်လေးတွေဖမ်းတယ်ဖမ်းပြီးတော့လက်ပြန်ကျိုးတုတ်ပြတယ်တုတ်ပြပြီးတော့အနောက်ကနေပြီးတော့တနက်တွေနဲ့တပ်ပုံရိုက်ပြတယ်အရှိမကင်ထားတဲ့တနက်ကကျွန်တော်ပြောတာမာလာမမာလာဆိုမြောက်သေးချာကြည့်နော်နေကြဆောင်တွေကိုဖမ်းထားတယ်လက်ပြန်ကျိုးတွေတုတ်ထားတယ်သူတို့ရှိမှရှိနေလက်နက်ကလေးတွေကိုကြည့်လိုက်ပါလူဦးရေဘယ်နှယောက်ရှိသလဲလူကထားပါတော့အယောက်15ယောက်အယောက်20လောက်ဟိုကျိုးလက်ပြန်ကျိုးတုတ်ပြီးအိမ်ကြီးကျိုးကလေးတွေနဲ့မျက်နှာမာဘယ်လိုကောင်းမဆိုတော့ဒီဟိုကလေးစီးထားတယ်ပေါ့ဗျာနော်စီးထားတယ်ပိတ်ဝစ်စားတွေစီးထားတယ်စီးထားပြအရှိမကြနေတဲ့လက်နက်ကလေးကြီးကြီးလိုက်ပါစုပ်ပြတ်တတ်နေတာဒီဥစ္စာနဲ့ဘလို့လို့ပြီးတော့ဒီအေးအေးတပုံရဲ့ပေါ့နော်ဟိုဖိုးစစ်ကိုသူတို့အနေနဲ့ရှင်းဆိုင်နိုင်တယ်ဒါလေးတွေအဖမ်းပြပြီးတော့အေးအေးကလည်းတခါတည်းသူတို့ကိုသူတို့နိုင်နေကြောင်းတတိရှိရင်အဲ့ဒီနေကြနခခငါ့ကိုခင်ဗျားတို့သွားကတ်ကြည့်လိုက်ပါလားအခုချိန်မှာတန့်နေပြီမရဘူးလားတပုံချက်ကိုလည်းကြံပြီးတော့မြို့တွေမှာအိမ်တွေမှာသူတို့အေးအေးတွေပေါ့နော်အဝေးခွဲနေပြီအဝေးတွေခွဲနေပြီအဲ့တော့ဒီနေရာမှာသူရင်ထုံးနဲ့ပတ်သက်ပြီးတော့ సై ကိုတစ်ခုမျိုးဝင်နေလာတော့မသိဘူးပြီပါနော်အဲ సై ကိုကဘာ సై ကိုလဲဆိုလို့ရှိရင်အသူအနေနဲ့နေကြားဆောင်တွေကရဲတွေပဲရဲတွေဆိုတဲ့ခါကျဒီလူတွေကပြောမှဆိုရင်မော်တော်ပီကေကနေပြီးတော့ယာလူတိုးတွေရှိတယ်ဟုတ်လားအဲ့လိုမျိုးဆိုတဲ့ခါကျတနတ်တောင်မှမဖြစ်တတ်တဲ့ရဲတွေဖြစ်တယ်ဒီနေကြားဆောင်ရဲတွေကိုဘာကြောင့်မို့လို့အဲစခန်းပြင်မှာသွားပြီးတော့အဲစခန်းကာကင်းဖြစ်နေထားတယ်လို့ဆိုတော့ကျွန်တော်ကတော့နည်းနည်းသုံးသက်ချင်တယ်ဗျာတတိရှိရှိဆိုလို့ရှိရင်ဒီလိုမျိုးကြိုက်ရခိုက်ရမရှိတဲ့ရဲတွေကိုသွားပြီးတော့စခန်းပြေမှာသွားထားလာမှတော့ဘာထူးမှလည်းလေဒီနေ့မဟုတ်နောက်နေ့ဟိုကလာပြီးတော့ဆွဲစီသွားမှာပေါ့ဟုတ်လားကာကင်းလို့ပါလို့ဆိုတာတကယ်ကိုအရေးကြီးတဲ့နေရာလေအဲ့လိုနေရာမှာစစ်စစ်မရှိတော့ဘောကြွားတယ်တကယ်ဒီစစ်တီတွေကိုထားရမယ်အစားဘာကြောင့်မို့လို့သူတို့ကိုထားတယ်လဲသူ့ဘက်ကလည်းစဉ်းစားကြရရှိတာပါလဲဆိုတော့ဒီရဲတွေဟာဒီရဲဆိုတာမျိုးကပြည်သူနဲ့ထက်ထဲဝင်ရှိတာဟုတ်ဒေသခံပြည်သူတွေဖြစ်တဲ့ဒီမှာဒေသခံအမောင်တော်မျိုးမှရှိတဲ့ဟိုဒေသခံတွေနဲ့ယူလာတာတွေရှိတာဟုတ်ယူလာရရှိတဲ့ခါကျတော့မယုံကြည်ဘူးဆိုတဲ့တန်နေရာကရှိတာအဲ့တော့ဒေသခံရခိုင်တိုင်းရင်းသူတွေနဲ့ယူထားတဲ့ရဲတွေကမယုံကြည်ရဘူးဆိုလို့ရှိရင်သူတွေခုနံပါတ်1ချက်အနေနဲ့စဉ်းစားရမှာလीခင်ဗျားတို့ရဲ့ကာကြုတ်ကြီးယူထားတာဟိုကရခိုင်မနဲ့ယူထားတာပါနော်ရခိုင်မနဲ့ယူတာပုံမှန်လေးလေးပြောရရင်မြန်မာနိုင်ငံကိုအခုအုပ်ချုပ်နေတာကရခိုင်တွေအုပ်ချုပ်နေတာအဲမြန်မာပြည်ကိုအခုလက်ရှိအုပ်ချုပ်နေတာကရခိုင်တွေအုပ်ချုပ်လို့အုပ်ချုပ်တာဖြစ်မှန်းမသိဘူးဖြစ်နေတယ်အဲ့တော့ရခိုင်နဲ့ယူတိုင်းမယုံကြည်ရဘူးဆိုလို့ရှိရင်ခင်ဗျားတို့ရဲ့ main online ကနေအစပြီးတော့တော်ကြည်ကျူလာအထီးပေါ့နော်သူသားအောင်ပြေစုံတို့နော်ခင်ဗျားတက်မုံတို့အထီးခင်ဗျားတို့အဲ့မယုံကြည်ရတဲ့သူတွေမှာပါတယ်ဆိုတော့နည်းနည်းလေးတော့အသိဉာဏ်လေးဝင်စေခြင်းတယ်ကဲဗျာဒီအောင်ပေါ်မှာပြောင်းကြည့်တော့အမှန်တရားတွေပြောသွားတယ်နော်လုံးဝကိုမချင်မင်းနဲ့ပြောသွားတယ်လုံးဝကိုလေစာရနော်ပြောင်းကြည့်ရကဲစစ်ခွေတွေစိတ်တဲ့ကိုလည်းအားလုံးလည်းတည်ကြမယ်ထင်ပါတယ်နော်သူတို့လက်အောက်သားတွေကိုဘယ်လို့မှကိုမညာဘူးနော်သူတို့အသက်ကိုကာကွယ်ဖို့တွေကြီးပဲအခုတောင်မှနော်မင်းအောင်လည်းမင်းတို့အာဏာမရှိသေးလို့အာဏာသာရှိကြည့်ပါလားအခုလိုမျိုးထက်လုံမှာပဲနော်နိုင်ငံကိုစုပ်ပြတ်တက်သွားအောင်လုပ်နေအောင်မှာပဲနော်တစ်ဆက်တည်းပဲနော်ပြောင်းကြည့်ပြောတဲ့ကိစ္စနဲ့ပတ်သက်ပြီးတော့စီတန်ဘိုးကြီးထက်မြတ်တို့တရင်ချင်းနှစ်ယောက်ကနော်ဘယ်လိုမျိုးတုံးတက်သွားမှာလဲပြီးတော့ဘယ်လိုမျိုးအားရစစ်တရင်တွေကိုသူတို့စီကနေထတ်ကြရမလဲဆိုတော့ကိုအဆုံးထိလိုက်ပါကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါတယ်နော်ဒီတောင်ဘူးပေါ့ကောင်းကိုလေးတက်စကန်ဌာနချုပ်ကိုဒါဒေါ်လိုင်းတက်ဖွဲ့တွေကပြင်းတယ်ဘူးကပြင်းတော့ဟိုသူတို့ကလည်းဘာတွေ့ရလဲဆိုတော့ကသူကဒီရှေ့မှာဖြစ်စဉ်ဖြစ်ခဲ့တာကသူက20ရက်နေမှာတခါဒီကျောင်းတက်ဖွဲ့တွေကပြင်းတာရှော့လိုက်တော့9လုံးနဲ့ပြစ်တယ်4လုံးကွဲတယ်ပေါ့နော်အမှတိကမှုတွေရှိတယ်ဟို26ရက်နေမှာထပ်ပြီးတော့ပြင်းအဲ့ခါကျတော့ဒါတည်ဆုံးမှုတွေပါဖြစ်လာတယ်များလာတယ်ရှိလာတယ်ပေါ့နော်အဲ့ကြောင့်ဟိုထူးခြားတာကတပတ်အတွင်းမှာ2ချိန်ပြင်းတာပြင်းတိုင်းမှာလည်းအောင်းပြင်းတယ်ကဲဗျာအဲ့တော့စဉ်းစားမိတာဒီ latest scan နေဆိုတာကကျွန်တော်တို့တော်လည်းတက်ဖွဲ့တွေအတွက်လေ့ကျင့်ရေးကွင်းပေါ့နော်အဲလေ့ကျင့်ကွင်းတော်တော်ပြည့်လက်တဲဆန်းနေတဲ့လေ့ကျင့်ကွင်းလိုမျိုးတော့ဖြစ်နေပြီလို့ပြောရမှာပေါ့နော်သူတို့ဆိုရင်ဟိုတေချာတော့ကတော့ပထမတစ်ခါပြစ်ခံရတာဆိုရင်ဟိုတေချာတယ်လုံချိုးရင်းတိုးမြင့်မှာပဲပေါ့နော်လုံချိုးရင်းတွေတိုးမြင့်မယ်ပြီးရင်အိုင်နာတွေမှာကင်းဘတ်တာတွေလုပ်မယ်အပြင်ဒီညမအိပ်ရအောင်လို့ပြင်မလားလိုက်ပြီးတော့ဒါကင်းနေချမယ်လှည့်ကင်းနေလုပ်မယ်ကင်းမုန်းနေဝင့်မယ်ပြီးရင်အဲ့အတွက်ကိုအင်အားတွေတခြားဒီတိုက်ခိုက်တက်တွေကနေပေးရမယ်အပြင်အဲ့လိုပဲအဲ့ဟာတွေကို license ဖို့အတွက်ကိုအိုက်ကောင်တွေကလည်းအချိန်ပေးရအောင်ဘောက်ဆောင်တွေကလည်းအချိန်ပေးရအောင်အပြင်အဲ့လိုမျိုးအချိန်ပေးရတာဖြစ်တဲ့အတွက်သူတို့အနေနဲ့ဒီတခြားအလုပ်တွေကိုလည်းဟိုလုံးဝဟိုကောင်းကောင်းမို့မလုပ်နိုင်တော့ဘူးဒီဥစ္စာအရေးကြီးနေအောင်နော်အဲ့မလုပ်နိုင်တော့ပြီးရင်အဲ့လိုအော်အမျက်အနေနဲ့ဆိုအများကြီးရတော့ဘူးကဟိုထမင်းစားတိုင်းဟိုမိုးပေါ်မော့ကြည့်ပြီးစားနေရမယ့်ပုံစံဖြစ်နေအောင်နော်အပြင်သူတို့အဲ့လိုတစ်ခါပြစ်ခံပြီဆိုတိုင်းမှာသူတို့အတွက်ဖီအားတွေအများကြီးကြုံရတယ်နော်ဟိုအရေးယူခံရမယ်အဲမင်းတို့အခုပြစ်ပြရမှာမကြသေးဘူးလို့ထပ်ပြစ်ခံရတယ်ဆိုတော့ပုံစံမျိုးနဲ့ပြင်းခံရမှာဟုတ်ဟုတ်တယ်အဲကြောင့်အခုတောင်းဝန်လေးတက်ဆိုရင်လည်းသူကအနည်းဆုံးကျွန်တော်ထင်၄ချိန်၅ချိန်၆ချိန်တော့ဖြစ်နေချတယ်ဒီတော်လိုင်းတက်ဖွဲ့တွေကချတယ်ဟိုလုံးဝနေရာလွတ်မပေးတော့ဘူးဆိုတဲ့ပုံစံမျိုးပေါ့နော်တိုက်ခိုက်တက်ဖွဲ့တွေကလည်းပြင်းပြပါအဲတခြားဒီသူတို့ရေဆိုင်တွေ့နေရတဲ့စစ်ကြောင်းတွေတရင်တွေ
အပေါ်လုံးကိုလိုက်ပတ်ပြီးတိုက်ခိုက်တင်းခိုက်နေရရှိတယ်လို့ပေါ့နော်။ဒီကြောင့် drone တပ်ဖွဲ့တွေလက်နက်ကြီးအဖွဲ့တွေကလည်းဒီလိုမျိုး data scan တွေကိုလိုက်ပြီးတော့အဲနေ့စဉ်နဲ့မျှောက်ပေါ့နော်။လုံးဖို့အတွက်ချောင်းနေအောင်။ဒါဆိုရင်ဟိုဘလူတောင်ပြင်ဆင်လိုက်ရင်တော့စဉ်းစားမပြောဘူး။ဒီဟာတစ်ခုလုံးဖို့အတွက်ကိုလေဘုံကတအားပြင်ဆင်ရတယ်နော်။ဒါပေမဲ့ကျွန်တော်အဖွဲ့တွေကလုံးဝအချိန်တိုတွင်းမှတော့ပြင်ဆင်လာနိုင်ပြီ။လုံးဝကိုဒီကောင်တွေအတွက်ချိန်ချောက်မှုတွေကိုနေ့စဉ်ရက်ဆက်ပေါ့နော်။အခုတို့ကနားမဲတောင်မကြမ်းသေးဘူး။နောက်တစ်ခါထပ်ပြင်ခံပြန်ပြီဆိုတော့တို့ရဲ့အနေနဲ့ဘလို့မှအဆင်ပြေစရာအကြောင်းမရှိဘူးပေါ့နော်။အဲပြီးတော့အမနီယာဖြစ်စင်ပါဆိုလဲဒါအထက်တဲ့ကိုမေ့ကြည့်တော့ဖြစ်စင်လဲအမှန်ပဲထိခိုက်တာတွေလည်းရှိတယ်။အဲပြီးရင်အဲတေဆုံးပါညာကတော့မေးစဲပေါ့နော်။မေးစဲဒါမဲ့အဲတို့အတွင်းထဲမှာဖြစ်နေတဲ့အခြေအနေအရပါလဲဆိုတော့စိတ်သက်တွေပြက်ပြားတယ်ပေါ့နော်။ပြီးတော့ကြတော့တို့ရဲ့အကြီးပိုင်းတွေတို့ပြစ်တင်နေကြ။အကြီးပိုင်းတွေကလည်းပါလဲဆိုတော့မင်းတို့လည်းမဟုတ်ငါတို့လည်းမလုံးကြုံဘူး။အဲ့လိုမျိုးပေါ့နော်။အဲ့အကြောင်းလို့ရုပ်သားဝိုင်းလုံးမှရမယ်ဆိုတဲ့ပုံစံမျိုးနဲ့ပြန်ပြီးတော့request တွေလုပ်ပြီးတော့တို့ဒီအတွက်ကိုလုံကျွေးတွေပြန်ယူခိုင်းနေရရှိတယ်။ဒါပေမဲ့တို့ကယူမယူပဲပုံမှာကြောက်မှာဘာမှမခါဝင်နိုင်တဲ့အနေဒါဖြစ်နေ။အဖွဲ့တွေကလည်းကြွကျင်နေတဲ့ပုံစံဖြစ်နေတော့ဘလို့အားရကြတယ်။အားရတယ်။အားရပြောဆိုလို့ရှိရင်တို့ဘက်ကဖွဲ့တွေကဒီဟို line ပေါ်မှာရေးသားနေလို့ပေါ့။အဲဟိုဘက်မှာဖွဲ့တွေစုနေကြပြီခါဟို main online ကိုအားမလို့အားမရပြီးပြောနေကြပြီဘလို့ဖြစ်တယ်ညာလို့ဖြစ်တယ်ကြာတို့ဒီတိုက်ပွဲကြသွားတဲ့ယောက်ျားလေးကိုလွမ်းနေဆွေးဆွေးတဲ့အကြောင်းလေးတင်ပြီဆိုလို့ရှိရင်တို့ဘက်ကပါပြောဟိုတန်းမီးလောင်နေပေါ့ဟိုတန်းမီးလောင်နေပြီလို့ပြောကြတယ်အဲ့ဒါမီးလောင်နေပြောနော်ဒီလေတဲ့စက္ကန့်ထာနာယောက်ကြီးကသူကဘာနဲ့သွားတူနေလဲတော့ကိုရင်နဲ့သွားတူနေတယ်လှုပ်ရှင်တဲ့ချိန်ဝင်လို့တဲ့ချိန်ဝင်လို့လို့ရတယ်ဖာတန်းလို့ပြောချင်တာပေါ့နော်စိတ်ပွားဝင်လို့လိုက်ပြီးပြန်ထွက်လာလိုက်ဆိုတော့ဟိုတန်းမျိုးဒီကိုကိုတွေကကြိုက်တဲ့ဘက်ကသွားရှာအေးပါနော်အဲ့ဒါကပြောတာဒါနှိုင်းလိုက်တဲ့ဟာကဒီလိုမျိုးဆိုတာကဟိုဒီကောင်းနေမလို့နိုင်တာပါဟဲ့ဟုတ်ပါတယ်ဟုတ်ပါတယ်လုံးချင်တဲ့ချိန်ဝင်လို့ထွက်ချင်တဲ့ချိန်ထွက်လို့ရနေတယ်ဆိုတော့ရပြီအဲ့ဒါမဟုတ်လေဒီဝင်ပြစ်ချင်တဲ့ချိန်ဝင်ပြစ်ပြီးတော့မှဟိုအောင်အောင်မင်းသွားဆုတ်ခွာနိုင်ခဲ့တယ်ကိုရဲ့တဲလုံးနိုင်ပါလိမ့်မယ်မကြံခဲ့ဘူးဘာလို့ဘာမှမတတ်မကြံခဲ့လို့လေဒီ20ရက်နေကလုံးပြီးသွားတော့26ရက်နေမှာထပ်လုံးနိုင်တာပေါ့နော်အဲ့လိုမျိုးအမြန်လုံးအမြန်ပြန်ထွက်နိုင်တဲ့အတွက်လေဒေါ်လာတက်ဖွဲ့ကြီးစကေးကြီးညီမလာပြီးတော့ပြောလို့ရတယ်ပြီးတော့ပရမ20ရက်နေမှာပြစ်ထားတဲ့ဟာကိုနော်ဒီ20မြေပြောလို့ပဲသူကလုံချုံကြီးတစ်ထပ်ပြီးတော့တိုးမြင့်တော့မယ်အဲ့တော့သူအီလာလေတက်စခန်းဌာနချုပ်တော့ကသူသုံးသက်လို့ပေါ့အဲ့သူကဟိုဒီလေတက်စခန်းဌာနချုပ်ရဲ့အနားမှာရှိတယ်ပြီးသူကကိုယ့်ဘက်ပါပြီဆိုတော့ဒါဟိုကိုယ့်ဘက်ပါနေတယ်ဆိုတော့တေးကြတာပေါ့နော်အမှန်ပဲနော်အဲ့တော့ပြီးသူကလည်းဟိုအဖြစ်ပြီးတော့မှဒီနေရာလေးဒီကောင်းလေးဒီချိန်ဆိုတော့မလာဘူးကင်းပတ်ဘူးအညာဆိုကိုရဲ့ဖျဲသီးတွေအဲ့တက်ထဲမှာလေတက်စခန်းဌာနချုပ်ထဲမှာလည်းဖျဲသီးတွေရှိနေမှာပေါ့နော်ဖျဲသီးတွေရဲ့ပေးတဲ့ပြုတဲ့တည်င်းနေနဲ့မလို့လားဒါအောင်မြင်တာပေါ့နော်အဲ့တော့တည်င်းကတော့အဓိကပေါ့အဲ့တော့ဘာလို့ဒီလိုထောက်ခံမှုလဲပါပေါ့နော်စကေးတက်လာပြီပေါ့နော်ဟိုဟာဖြစ်လာပြီလို့ဒီမင်းအောင်နိုင်သွားပြီးမကြဘူးသူကဟိုအပြစ်ကမင်းအောင်လဲအပြစ်သူကလို့ဘူးမှာအဲကျောင်းအဖွဲ့တွေကအခုကဘယ်အချိန်မှာဘာလို့အောင်လဲဆိုတဲ့ဟာဆိုတာထက်ပေါ့နော်စစ်တပ်ကမခံမနိုင်အောင်လုံးနိုင်တာရှိလားပုံမှန်ဆိုရင်အရင်တော့ကဓာပိုင်းနေခြားွားရရှိတယ်ပေါ့ကဒါမဲ့အခုကြတော့လုံးဝရက်ဆက်ကြီးလို့ဖြစ်သွားပါတော့နော်တပတ်တွင်းမှာနှစ်ကြိမ်ပြင်းတာအပြင်ပြင်းတာမှာတပတ်၅ချက်ကသွားလောက်တာမဟုတ်ဘူးလုံးဝဇုံးနေပါပါသူကဒီလိုမျိုးဝင်ကြီးဟိုမြင်တဲ့ကိုမြင်တဲ့အမြင်ပြောရမယ်ဆိုလို့ရှိရင်သူကမင်းအောင်လိုက်တောင်းကိုလာပြီဆိုတော့ဒီလုံညုံရေးတွေအကုန်လုံးကိုသူကိုမထီးရေးအတွက်တရားလမ်းလုံညုံရေးလမ်းသွားမဲ့လမ်းလုံညုံရေးတွေကားနေရာလုံညုံရေးတွေသူအိမ်မဲ့နေရာလုံညုံရေးတွေခမဲစားမဲ့နေရာလုံညုံအကုန်လုံးတက်ပြနိုင်မအောင်တဲ့သူကလုံးမဲ့နေရာကြီးဟိုအပေါ်သွားဘာညာနေရာကြီးကိုသူကလိုက်ပြီးတော့မှဟိုလုံချိုးလိုက်လုံခိုင်းထားမှာပေါ့နော်လိုက်လုံခိုင်းတဲ့အချိန်မှာကိုလူကြီးကလည်းအကွက်ကြကြဟိုနင်းလိုက်နိုင်လို့ပြီးနောက်ဆက်ပြောမယ်ဒီဟိုဟွာလိုဘတပိတ်ချင်းလို့ပြောရမယ်ဆိုလို့ရှင်တယ်ဒီတိုင်းပဲသူမန္တလေးကိုမန္တလေးကိုသွားအချိန်မှာ तू အကုန်လုံး तू ကလုံချိုးရင်အပြည့်အဝတာဝန်ယူခိုင်းပါပဲလေတိုင်းမှုကလည်းအကုန်လုံးနီးသက်ရဖို့ဟိုမှာလှုပ်ရှားနေတဲ့ကောင်တွေလည်းအကုန်လုံးပြန်ခေါ်အကုန်လုံးပြီးတော့မှမန္တလေးမှာလည်းဆွဲလဲဆူလဲဆူလိုက်ကိုတပည့်ချင်းဝေကြိတ်ပြိုက်တော့ပြီးပြီနော်တပည့်ချင်းဘွာပြစ်တော့ဆိုရတယ်သူအဲ့လိုမျိုးပေါ့အဲ့တော့ဘလို့ပဲဖြစ်ဖြစ်ကျွန်တော်တက်ခွဲ့တွေရဲ့လုံနိုင်ချောင်းတော့ကျွန်တော်တကယ်ချီးကျူးရမယ်ပြီးရင်ဒါပြည်သူတွေပူပေါင်းပါဝင်ပေးလို့လေကျေးဇူးတင်ရတယ်ပေါ့နော်အဲပြီးတော့အဲစစ်တပ်ရဲ့လောက်ရက်တွေကိုတော့ကျွန်တော်တတိထားမှတော့ရမယ်ဘာလို့လဲဆိုတော့သူကမဲမဲမြင်ရသူကတရားရှာတာဟုတ်ဘူးဟုတ်တယ်ဟုတ်တယ်အဲ့တော့အဲ့လိုမျိုးအပိုင်းတွေမှာတော့ကျွန်တော်ပါပါနဲ့နဲ့လေးနဲ့လုပ်ဖို့လုပ်တယ်ပြည်သူအတွက်ကိုလည်းကြည့်ပေးဖို့လုပ်တယ်ပေါ့နော်အဲနောက်တစ်ခုကဒီတက်ရှိစီကိုရောင်းမယ်ပေါ့နော်လုံးပေါင်းမောင်းတော့ပေါ့နော်ဒါအဲ့မှာအတန်းလိုက်နေအတန်းကျူတိုင်းနဲ့ကျူတိုင်းနဲ့လာပြီနော်အေးအကြောင်းအဲ့မှာဘလူတော်ချင်းနေဆိုးနေလဲဆိုတော့အဲ့ခါတက်တော့ AI လည်းကြီးညာထားတာကရခိုင်တပြည်နယ်လုံးကိုတိမ့်ပိုက်ဖို့တော့သူကြိုးစားမှာပေါ့နော်တကယ်ပြက်ပြက်သားသားချမှာပေါ့နော်အဲ့လိုလုပ်တဲ့အချိန်မှာသူကတကယ်လဲစော်တာပေါ့မှာစော်လဲဆိုတာအတန်းနဲ့အရန်လုံးနေကြအဲ့ပြီးရင်အဲ့လိုပေါ့အဲစစ်တပ်က
ဒီဂျဲတွေပေါ်မှာနည်းဒီနေသားဆောင်ဂျဲတွေပေါ်မှာထားတဲ့သဘောထားပေါ့နော်လုံးဝမျက်နှာပြက်နေရရှိတယ်အဲသူကဒေါင်းဟိုဘယ်လိုပြောမလဲသူတို့ကျွန်တော်တို့ပြောတဲ့ပုံစံကသူတို့ဖြစ်နေရပေါ့နော်မင်းတို့ကောင်းနေကခုနားမှာဝင်ခိုလိုက်ဒီနားမှာဝင်ပုံလိုက်အဲအခြေအနေကောင်းရင်ဟိုဘက်နေရာလေးပြောင်းလိုက်အဲ့လိုပုံစံမျိုးနဲ့နေရာတိကျမှရှိပြီနဲ့ဒါပုံချောင်ပြီးတော့ဒါအသက်ရှင်တာဖို့အတွက်လုံးနေရတဲ့ကောင်းနေဆိုပြီးတော့ဒါကျွန်တော်တို့ online တက်ဖွဲ့ကိုပြောရရှိဒါပေမဲ့အဲ့ဘက်မှာကျတော့စစ်တပ်ကအဲ့လိုပုံစံဖြစ်နေတယ်ဆိုတော့ဟိုအင်းလေးမှာဝင်ပုံလိုက်စားစရာရှာလိုက်စားစရာရှာဖို့အတွက်ပြင်ထွက်တက်ကဘန်းခံလိုက်ရလိုက်အဲ့လိုပုံစံမျိုးတွေပေါ့နော်ဂျဲတွေရဲ့အနေထားအဲ့လိုဖြစ်နေစစ်တပ်ကလည်းအဲ့ပုံမှာလုံးဝဘီယူမဆိုင်ဘီယူမဆိုင်အဲပြီးရင်ဘီယူဆိုင်လို့လည်းမရဘူးဖြစ်နေဒါဒီကျွန်တော်တို့ online တက်ဖွဲ့တွေကဒီအာရခတက်တော်ကသူကဒါသမားလမ်းနေအကုန်လုံးပိတ်ဆို့တန်းစီဖြတ်တောက်တာမျိုးတွေလုပ်ထားတယ်ပုံမှာဟိုနေ့ကဆိုရင်သူတို့ဘက်ကတော့ကြေကွဲနေရပေါ့နော်အော်ခင်ဗျားတို့ဘယ်လိုလုပ်ကြပါလဲပေါ့နော်။ဒါအကြီးပိုင်းညဘာလုပ်ကြပါလဲပေါ့နော်။ပြောင်းကြီးပြောင်းကြီးနော်ခုနပြောင်းဖြစ်နေပြီ။ညက်နေပြီပြက်နေပြီပေါ့နော်။ဟိုအတန်းရတွေပါရဆိုရင်လောက်တက်နေပြီ။ဈေးဝါးအစားမကိုပေးနဲ့။ကိုပေးလို့လည်းမရအောင်။လာသမားရှင်တန်းကိုအကုန်ဖျက်ကျိတ်တယ်။လက်လက်လေးပို့ပေးလိုက်တယ်။လက်လက်လေးကိုသူကစစ်တပ်တို့ဒါရဲတို့တော့ပို့ပေးလိုက်တာမဟုတ်ဘူး။အေးတော့ပို့ပေးလိုက်တာ။အေးအကုန်ကောက်သိမ်းပြစ်တယ်ပေါ့နော်။ဒါအရှင်ဖန်းခံရတာတွေတုံမှန်းတွေရောအများကြီးပဲပုံမှာ။အဲ့တော့ခိုထဲမှာရှိရကောင်တွေကဖျက်လေးပြက်သူတို့ပြန်ခံနေရတဲ့ပုံစံဖြစ်နေတယ်။ဖြစ်နေတော့ဒီတန်းရားလေးပါရေးဆိုရင်ထိထားတယ်ပေါ့နော်ထိထားတဲ့ဟာဆိုတော့ဘာပဲလုပ်လဲရေပဲစီးနိုင်ကဲရေတော်မှဟိုလုံးဝတက်တက်ချင်းချင်းပုံစံမျိုးမဟုတ်ဘူးပြီးရင်ပတ်တီးတော့မှမလုံလောက်ဘူးအဲ့တော့လောက်နေပါတက်ပြီးတော့ဖြတ်ရမယ့်6လောက်တော့မှမဖြတ်နိုင်ပဲနေပေါ့နော်ဒီပေါင်ရင်းနေပါဒီတက်လာရေးရှိလာနေအဲ့လိုကိုကယ်ထုတ်ပေးဖို့အတွက်ကစားမကယ်ထုတ်နိုင်ဘူးပေါ့နော်မင်းတို့မှရိုင်းရင်နေလည်းရှိတယ်အဲဒါမျိုးတွေအားစားမင်းတို့ကယ်ထုတ်ပေးရအောင်လားအမှန်တကယ်ကကြောင့်တင်တယ်ကယ်ထုတ်ပေးလို့မဖြစ်တဲ့အခြေအနေလည်းဖြစ်သလိုကယ်ထုတ်ပေးဖို့အတွက်စိတ်ကူးလည်းမရှိဘူးမှန်တယ်မရှိဘူးသူကလုံးဝအဲ့ဘက်မှာဖြစ်တဲ့အခြေအနေကသူကနောက်ပြန်ဆုတ်လာရင်တော့မကို့အချင်းချင်းပြန်ပြတ်တက်ခိုင်းနေတဲ့အခြေအနေဆိုရတယ်နော်အဲ့တော့ဒီတက်ပို့ပြီးတော့တက်ရှိစည်းရုပ်တွေပုံများလာဖို့ပဲရှိတော့တော့မကြခင်ပါသူကအဲ့ဒါကလည်းဒီလေပြောရမယ်ဆိုရင်ဘယ်လိုပြောမလဲဝင်လိုက်တာလို့ပြောအောင်ဝင်လိုက်တာဝင်လိုက်တာဘယ်လိုဝင်လိုက်လဲလို့ဆိုတော့အဲပထမဆုံးအဲ့ဒီစခန်းတွေကညီလေးကအဲ့မှာသူကဟိုနေမီကိုခုစခန်း25ခုရှိတယ်အဲသူအဲ့ဒီနေသက်ဘောင်ထရီမှာပေါ့ဒီဟိုကနေဘင်္ဂလားဒေ့ရှ်နဲ့မြန်မာနဲ့ဘောင်ထရီမှာနေမီကိုခုစခန်း25ခုရှိတယ်အဲ့မှာသူကပထမဆုံးကထောင်းတိုင်းထိုင်တာပထမထောင်းတိုင်းမပြုတ်ခင်ဟို2003ထိပေါ့2003ထိကထောင်းတိုင်းနဲ့ရဲတို့လာဝကတို့အဲ့လိုမျိုးစူးပေါင်းပြီးထိုင်တာပေါ့အဲ့ရနေ2003ထောင်းတိုင်းလည်းဥခင်းညွန်လည်းပြုတ်လည်းပြုတ်ပေါ့ဟိုကဘာနေသက်တွေကလူဝင်မှုစစ်စစ်ကိုပဲမှုဌာနချုပ်ဆိုပြီးရမှာနာဆာကလည်းထပ်ပြီးရမှာဖွဲ့အဲ့တော့ပြီးသွားတော့အခုနောက်တစ်ခါနေရောင်ရဲဆိုပြီးရမှာဒါကထပ်ပြီးရဖွဲ့တယ်ပေါ့နော်အဲ့ဒါတွေကသူကဘယ်လိုလုပ်လဲဆိုတော့ညီတွေကဟိုမြေမျိုးရဲ့လူမျိုးမပြုတ်လူမျိုးမှလူမျိုးပြုတ်ပြီဆိုတော့ဟိုကြီးကျယ်နေပြောပြီးတော့ဗောနော်ဒီဘင်္ဂလီလူမျိုးတွေကိုဘယ်လောက်ထိနှိမ့်ဆက်ခဲ့လဲဆိုတော့သူတို့အဲ့ပုံစံပြန်ခံနေရတာဗောနော်အဲသူကလက်ထပ်မယ်ဆိုလို့ရှိရင်တော့ပါပဲယောက်ျားလေးမိကလေးနဲ့ယူမယ်ဆိုလို့ရှိရင်တော့လက်ထပ်ခွင့်ဒီအဲ့နာဆာကောက်6လကြိုတင်ရတယ်ဩသူက6လကြိုတင်ရတယ်ပြီးတော့ဒီသူကဘင်္ဂလီကြတော့သူဘာသာသူအယူဝါဒနဲ့သူကြီးလေးကဒါရတော့ပြောလို့မရဘူးသူကလုံးကျွေးနိုင်ရင်မိမဘယ်နှယောက်ယူဩဒါသူတို့ရဲ့သူတို့ဘာသာရဲ့သူတို့အယူဝါဒဗောနော်ကိုလုံးကျွေးနိုင်မယ်ဆိုဘယ်နှယောက်ယူဒါပေမဲ့အဲ့ဒီခက်ကလာမှာကိုကဘူးတီတော်မှာနေခဲ့တဲ့ခါကျတော့ तू ကទីတာ तू ကအဲ့ဒီဟာလဲ6လတင်တဲ့ဟာလဲပတ်သက်ပေးရတယ်6လကြိုးပြီးတင်တဲ့ဟာလဲပတ်သက်ပေးရတယ်ပြီးရင် तू လင်မယားတဲ့သွဲမှာကလေးတယောက်ပဲမွေးဝင်ပေးတယ်ဩဖိနေတာဖိနေတာကလေးတယောက်ပဲမွေးဝင်ပေးတယ်ဒါပေမဲ့အိမ်ထဲမှာပုံချိုးကွယ်ချိုးနေ तू ကအမျိုးသမီးတွေဆိုအပြင်မထွက်ကြဘူး तू ကဒီဟိုဟာတွေကဘင်္ဂလီလူမျိုးတွေကမျိုးသမီးတွေအပြင်မထွက်ဘူးအမျိုးသားပဲအပြင်ထွက်တယ်ကောက်ဆိုင်တာဆိုင်ဘာအကုန်လုံးမျိုးသမီးကဘယ်ရင်မှထွက်တယ်ညမှထွက်တယ်ညလာတာတဲ့အချိန်မှာရေထွက်ခတ်တာလို့ဘာလို့ဒီလောက်ပဲလုပ်တယ်အဲ့လိုမျိုးပေါ့အဲ့တော့ तू အိမ်ထဲမှာလာတို့တယ်ဗောညီတွေကသူကကလေးပထမတယောက်တော့ရထားပြီးပါပြီနောက်တစ်ပိုက်ကြီးနေတယ်ဆိုပြီးကမှသူတို့စီလာတို့လို့ရှိရင်အဲ့ကောင်အဲ့သူယောက်ျားခေါ်ပြန်ဟုတ်လားမိမိမဘိုက်ကြီးနေတာဟုတ်လားပထမကြီးကနီးမျိုးစုံနေပေါ့နော်ပြီးလို့ရှိရင်ဒီနေသက်ခိုးဝင်ပေါ့နော်နေသက်ခိုးဝင်ကသူကသူတို့ကိုပေးထားတဲ့ဟိုမှတ်ပုံနေတဲ့မျိုးကိုတို့လိုအနီရောင်မဟုတ်ဘူးသူ့ကိုပေးထားတာအဖြူအဲ့ဒီဟာကိုနိုင်ငံသားတော့မဟုတ်ဘူးပေါ့အဖြူပစိုးကြီးပေးထားတာအဲ့ဒီမှတ်ပုံနေမရှိဘဲနဲ့သူတို့အဲ့မှာပုံနေကိုင်းအောင်နားချင်းမရှိဘဲနဲ့မိလို့ရှိရင် तू ကပထန်တောင်းတယ်ထတ်တောင်းအင်းပထန်တောင်းတယ်ပထန်တို့အဲ့ဘင်္ဂလီတဲ့တော့ဟိုချစ်ချစ်ကိုကိုငရုတ်တီးနဲ့စားနဲ့စားပြီးတော့ချစ်ကိုပြီးစုတာတို့ဘာသာမူနီနဲ့နူနဲ့ပေါ့တရားမူနီရဲ့ငရုတ်တီးနူကစားပေါ့တရားအဲ့လိုမျိုးငရုတ်တီးနဲ့စားနဲ့စားပြီးတော့မှချစ်ကိုပြီးတော့မှပထန်စုတဲ့လူမျိုးတွေအဲ့တော့တောင်းတာအဲ့တော့တောင်းတာ तू ကနွားရရင်နွားဆွဲစိတ်ရရင်စိတ်ယူဟိုလိုချစ်တီးတွေတို့ဟိုဟာလှုပ်တယ်လို့ပေါ့မြန်မာတွေလှုပ်ခဲ့တယ်လို့ပေါ့အဲ့လိုမျိုးသူကဒီနေသားတော့ရဲတွေနာဆာကတွေအဲ့နေသားမှာထိုင်တဲ့စခန်း25ခုကအဖွဲတွေကသူတို့ငင်းမြေကန်တွေအဲ့လိုနှိမ့်ဆက်ခဲ့တာအင်းအဲ့သူအဲ့ဒီအတွက်ကိုဒီနေ့ပြန်ပြီးတော့မှဝစ်လဲဝစ်လဲတာပေါ့နော်ဝစ်လဲပြီးခံတယ်
မတနာမတနာမတနာတနာခံမောနော်အဲ့လိုပြောရမှာပေါ့နော်မြန်မင်းခြေတော့ကပုတ်ပြီးတော့ပေါင်ရင်းမဲ့ရောက်ရောက်လဲပင်းမဲ့ရောက်ရောက်ပေါ့နော်လဲပင်းမဲ့ဖျက်ရဖျက်ရပေါ့နော်ဟိုကတနာကြအကြောင်းမရှိဘူးဒါလည်းအားရကြချက်တစ်ခုဖြစ်တယ်ပေါ့နော်ပြီးရင်ခုနလိုပေါ့ဟိုကျွန်တော်တို့ဟိုတက်ရှိစီယိုတက်ရှိစီယိုနဲ့သူတို့ပြောပြောနေတဲ့ဟာအခုသူတို့ဖြစ်နေတဲ့ဟာကြီးကိုမြင်နေရပေါ့နော်တော့အတန်းလိုက်ကြီးတန်းလိုက်ဟိုကအတန်းလိုက်တော့မှသူကဂျိုအေရလဲဟိုကဖြစ်တယ်သူကဟိုဘယ်လိုပြောရမလဲဟိုခွင့်အဆင်ထားသလားတော့အောင်းမရတယ်ဂျိုအရှိကြီးနဲ့ချိတာပြတယောက်ချိမိကြစ်ထားတာအဲ့ဒီအလောက်ရှိတဲ့ဂျိုဘာမဟုတ်ဘူးသူကစခန်းတိုက်တော့မယ်ဆိုလို့ရှိရင်ဂျိုကတခါယူရတယ်သူကဂျိုဂျိုထန်းနဲ့ဝဲထန်းနဲ့ဝဲတက်တက်နေတဲ့ဂျိုကြီးမှမဟုတ်ဘူးနေတဲ့ဟိုဟာကြီးမဟုတ်ဘူးအတန်းလိုက်ကြီးအဲဒါကလည်းတကယ်အားရကြကောင်းတယ်အခုဆိုဒီတခိုင်မှာလဲပေါ့နော်ဒီတန်းစစ်ဌာနချုပ်တရားလုံးဝကိုချင်းချောက်ခံရတဲ့အခြေအနေဖြစ်နေပြီဟိုမှာမီးတော်မှာကောင်းကောင်းမတုံရတဲ့အနေအထားဖြစ်နေပါတော့အဲပြီးရင်ဟိုကလည်းဟိုရန်ကုန်တိုင်းတက်4-3 4-3 4-3 4-3 6အဲအဲ့ဖြစ်စဉ်လေးလည်းမရန်ကုန်နည်းနည်း4-3တက်ပြီဟိုပေါ့ဟိုရန်ကုန်မှာဆိုလို့ရှိရင်ဒါဒီနေ့ဒီချိန်ကြီးကတို့ရဒီရန်ကုန်တို့နေပြီးတော့တို့ဆိုတာကဟိုနည်းနည်းဟိုပြည်သူလူထုကအစားဝန်တန်းနေရာအစားပေါ့နော်အေးစေးစေးဘာငါတို့ဘာဘာကြီးပဲနိုင်ပါပါအလိုဟွာပဲဖြစ်မှာပါဆိုတော့တရင်အမောင်ချချင်းခံထားရပြီးတော့မှဒီတိုင်းနေကြတဲ့ဘုံမတွေအများကြီးเนาะဘုံမတွေအများကြီးပေါ့เนาะဟုတ်တယ်အဲ့တော့အခုဆိုလို့ရှိရင်ဒါမြို့ထဲမရန်ကုန်လိုနေရာမျိုးအထိဒါတဖိုင်နေတယ်အဲဒါပြီးဟိုမြို့ပေါ်ဂျူဂျူဂျီတွေကလိုက်ပြီးတော့လှုပ်ဆောင်နိုင်နေပြီးပေါ့เนาะဒါလည်းအားရတယ်ဘယ်နေ့ဘယ်ချိန်မှာဒါဟိုဘယ်လိုပြောရမလဲမတိလိုက်မတိပါတာနဲ့ဘလူးမှမတိလိုက်ပဲနဲ့ဆိုင်းလိုက်ရုံးတို့ရန်ကုန်ကိုเนาะလက်နေတွေနဲ့တကွာဘယ်တော့ဝင်လာမလဲဆိုတာတော့ဒါပိတ်ကားပေါ်မှာစောင့်ကြည့်ပေါ့စောင့်ကြည့်ပေါ့เนาะအဲအစီမံနေဟိုကြီးလဲအဲလုံနေတယ်ပေါ့နော်လုံနေပေါ့လုံနေတယ်ဟုတ်တယ်ဒါတလောက်ပဲပြောလို့ရအောင်ပေါ့ပြီးရင်ဟိုကဟိုကျွန်တော်ဘယ်လောက်ထိအဲချိတ်ဆက်တွေမိနေပြီလဲဆိုတော့ဒါတိစီကျင်တယ်ပေါ့နော်တိစီကျင်တယ်ဘာလို့လဲဆိုတော့အဲကျွန်တော်တခြားနေရာတွေမှာပေါ့နော်တိုက်ပွဲတွေရှိနေသလိုရန်ကုန်လိုနေရာမျိုးမှာလဲဒီကောင်တွေအငြိမ်မနေရအောင်လို့ဒါမြို့ပြပျောက်ကြားဖွဲ့တွေနဲ့ဒရိုင်းဖွဲ့တွေနဲ့အဲတောင်ရှိသူတွေနဲ့ပူပေါင်းချိတ်ဆက်ပြီးတော့လှုပ်ဆောင်နေတဲ့ဟာတွေကဒီနေ့ခင်းချင်းနေဖြစ်လာပြီပေါ့နော်အဲ့တော့စစ်တပ်ကကောင်တွေကအခုဆိုရင်ဘလိုတောင်တွေးနေလဲဆိုတော့အဲဒီစစ်စင်ကြီးလာရရင်လည်းတို့တို့အတွက်အသက်အန္တရာယ်နေတယ်ပေါ့နော်မြို့ပေါ်မှာနေနေရရင်လည်းအသက်အန္တရာယ်နေတယ်အရင်တုန်းကတော့ပြောကြတာတဖြည်းဖြည်းနဲ့ပေါ့နော်အဲမြို့ဒီတက်တက်ရဲ့အပြင်ကိုထွက်လိုက်တာနဲ့တို့တို့အတွက်စစ်စင်ကြီးနေပြီပေါ့နော်အခုကြောင့်မဟုတ်တော့တက်ထဲမှာနေရင်ဟိုပဲသူစစ်စင်ကြီးနေပြီဖြစ်နေပြီဖြစ်နေအဲ့ဒါကြီးကတော်တော်အားရကြကောင်းတယ်ပေါ့နော်မင်းတို့ဘယ်နာနေနေမလွတ်ဘူးဆိုတဲ့ပုံစံမျိုးကိုကျွန်တော်ဒီဘက်ကအဖွဲ့တွေကချင်းချောက်လာနိုင်ပြီပေါ့နော်ဒါကြောင့်မို့လို့လေအခုဆိုရင်ဒါရုံးပေါ်ကအဖွဲ့တွေရုံးဒီစစ်ရုံးတွေတိုင်းစစ်ဌာနချုပ်တွေအဲ့ရအဖွဲ့တွေတောင်မှထွက်ပြေးတာတွေဖြစ်လာနေပြီပေါ့နော်ပြေးလာကြပြီပေါ့ပြေးလာနေကြပြီအဲအဓိကတော့တို့ရဲ့မိသားစုတွေထိမှကြောက်လာပြီအဲတို့ကိုကြိုးစည်းဝါးတွေထိလာပြီအဲအချို့နေရာတွေကြောက်အောင်မှတရားတိုင်းစစ်ဌာနချုပ်သာပြောတာအခုကဟိုအရင်တော့တိုင်းစစ်ဌာနချုပ်တွေမတူတော့ဘူးတပ်မတော်ပေါင်းစုံကောင်းနေကုန်လုံနေရတယ်ဟုတ်တယ်ဖန်စီပဲပြည့်ပြည့်တို့ကိုလည်းပေါ့နော်ဒီချိန်မှာတို့ကိုဟိုဆောင်းနိုင်ကြီးလေးပြောတဲ့စကားလေးသဘောကျတော့ဒီကောင်းလေးဟိုဒီချိန်မှာဟိုဘယ်လိုပြောပြည်သူပဲပူပေါင်းနေလို့ကိုပြောလို့မရတော့မရတော့ဘာဖြစ်လဲဆိုတော့တို့တိုင်းစစ်ဌာနချုပ်ဆိုလို့ရှိရင်လေတို့ချန်စီယိုနာကိုကြီးတန်းရောက်လာတော့မှဒီကောင်းလေးကထွက်လာတာဟုတ်တယ်ဟုတ်တယ်သဘောယူနေထွက်လာတာမဟုတ်ဘူးအဲဒီကောင်းလေးကိုကိုရီးယားဟိုဘာဖြစ်တဲ့အကြောင်းမရှိဘူးဒါကူတွေကကြိုကြိုပြီးပြောထားတာတွေ့တဲ့ချိန်ကမှအာကျွန်တော်တို့ကဟိုအရင်ကတည်းကစိတ်ရှိပါတယ်လို့ဒါစိတ်ရှိဖုံးဆက်လို့ပြောလဲကျင်းကတည်းကစိတ်ရှိရည်ကူမစိတ်ရှိရည်မလုံးနဲ့ဟုတ်တယ်မလားဒါဒီလိုမျိုးပေါ့နော်အဲပြပြတတပါပေါ့နော်အဲ့တော့ကိုပေါင်ပေါ်မိခဲ့ကြတော့မယ်ဆိုတဲ့အချိန်ကမှဒီကောင်းလေးကငါပူတော့မှာပါလားဆိုတဲ့အချိန်ကမှလစ်လာတာလေအဲ့တော့မတူဘူးလို့ပြောရမှာပေါ့ဒါပေမဲ့လက်မခံရအောင်လဲဆိုတာလက်တော့ခံရမှာပဲကြိုးစိုးရမှာပဲပေါ့နော်ဘာဖြစ်လို့လဲဆိုတော့တို့အချိန်တိုင်းတာတစ်ခုတည်းတော့တို့ရဲ့အမြင်တွေပြောင်းလဲရမယ်ပြီးရင်ဒီတော်လိုင်းမှာလက်ရှိဖြစ်ပျက်နေတဲ့တကယ့်အမှန်တရားတွေသိရှိရမယ်ပေါ့နော်ဒါတွေသိသွားပြီဆိုရင်တော့တို့တွေပြောင်းလဲလာနိုင်တယ်ပေါ့နော်အဲ့အတွက်ကိုခွင့်ရတော့ပေးရမယ်ပြီးရင်နောက်တစ်ခုကရန်သူရဲ့အင်အားညော်နေဖို့အတွက်ဆိုရင်ရုံးတက်ဖွဲ့တွေတက်တာဖို့အတွက်ဆိုရင်ရုံးကကြိုးစိုးရမှာမချစ်လဲအောက်ပြီးတော့နန်းနေအောင်ပါပေါ့နော်ဒါပေမဲ့ဒန်းလူတော့လာနေတန်းတော့မလာနေ။ဘာလို့လဲဆိုတော့အခုနောက်ပိုင်းကြည့်နေရဟိုကတချို့အဖွဲ့တွေကဒီ3နှစ်ကျော်4နှစ်တွေမှာဒီခေတ်ပြတ်ကာလတော်တဲ့မှာလက်နက်အားကိုးနဲ့ကိုကြိုးရှာပြီးအထုပ်ပိုက်ပြီးလာတဲ့ကောင်တွေကအများကြီးရှိတယ်။ဟုတ်တယ်။ကျွန်တော်ကအဲ့လိုဟာမျိုးကိုတော့ကျွန်တော်ရှေ့ပိုင်းမှာဒီကျွန်တော်ထားထားဆိုင်ရာစီဒီအန်လေးဆိုပို့ဆိုးပါတယ်။ဟိုတခုခုဆိုရင်တို့မှာဟိုအကူကြီးတောင်းကြတော့မှမယ်ရမရှိတဲ့အဖွဲ့တွေအများကြီးရှိတယ်နော်။အဲ့လိုအဖွဲ့တွေကတကယ်ကိုပအားမကိုလှုပ်ရှားကင်စားလို့မရတဲ့အနေထားမှာတကယ်ကိုကောင်းစားတယောက်လိုပဲလိုက်တောင်းရတဲ့အဖွဲ့တွေကအများကြီးရှိတယ်ပေါ့နော်ရန်တနာကိုကောင်းတယ်အဲ့ဒီအဖွဲ့တွေကိုကျွန်တော်အားနာတော့အဖြစ်အခုလိုမျိုးထုတ်ပိုက်ပြီးထွက်လာတဲ့သူတွေကိုကျွန်တော်ကတော့တဆင့်ဒီဟိုလိုမျိုးပေါ့နော်ကျွန်တော်နဲ့ဒန်းတူမဟုတ်တဲ့ပုံစံမျိုးပဲကျွန်တော်ကတော့သဘောထားပါတယ်ပေါ့နော်ဒါပေမဲ့တို့တွေဒီဘက်ကိုရောက်လာပြီးအချိန်မှာနေသားသလိုမနေဘဲနဲ့ဒီနောက်ဆုံးအခြေအနေတွေပေါ့ဒီအခုတို့ထွက်လာဆိုတို့ကနောက်ဆုံးအခြေအနေတွေပို့တည်တယ်ဟုတ်မှာတရားအဲ့လိုမျိုးအခြေအနေတွေကိုပြည်သူနဲ့ဒီတော်လိုင်းတက်ဖွဲ့တွေကိုပူးပေါင်းပြီးတော့လှုပ်ဆောင်ပေးတာမျိုး
တော်လည်းအောင်မြင်ဖို့အတွက်ကိုပါဝင်လှုပ်ဆောင်ပေးတာမျိုးအဲဒီအချက်လက်တွေပေးတာမျိုးဆိုရင်အကြောင်းကကြိုးဆိုရမယ်ပေါ့နော်ဒါမျိုးတွေကိုလည်းကျွန်တော်တော်လည်းတပ်ဖွဲ့တွေကရယူထားတဲ့အဲ့ဒါထားတဲ့ဒီအခုမှထွက်လာတဲ့အခြေအနေနဲ့ကျွန်တော်ထွက်လာတော့အခြေအနေတွေကတူတာမဟုတ်ဘူးပေါ့နော်ကျွန်တော်တော်မှအခုအခြေအနေသိကြရင်မနေ့လိုက်ဆောင်စမ်းဟုတ်တယ်အဲသူတို့ကြတော့အခုထွက်လာတာဖြစ်တဲ့အတွက်လည်းတော့ကြုံနေရတဲ့အခြေအနေသူတို့မှအများကြီးသိအဲအဲ့လိုဟာမျိုးတွေကိုတော့တော်လည်းအောင်ဖို့အတွက်ဆိုရင်တော်လည်းတပ်ဖွဲ့တွေကအများကြီးတုံ့ချစီကျွန်တော်ပေါ့နော်ဒါပါပဲပြောကျွန်တော်ဒီတော်လည်းကတော့အခုအခြေအနေကတော့အဲ့လိုကိုဖြစ်နေပြီလုံးဝငါတို့ကအေးစီထွက်ကြမလို့မပူပါဘူးငါတို့အတက်နေမထိခိုက်ပါဘူးဆိုတဲ့ကောင်တီတော်မှလစ်လာနေပြီပေါ့နော်အဲ့တော့တော်တော်လေးအားရကြကောင်းပါတယ်လို့ကဲစစ်ခွေးတက်တွေကတော့ငါတို့ဘယ်တော့တောင်ရှုံးနေပြီလဲဘယ်တော့တောင်တက်ပြည့်နေပြီလဲဆိုတော့ကိုစီတင်ဘူးကြီးထက်မြတ်တို့ပြောတဲ့အတိုင်းပါမယ်နော်လုံးဝကိုအားရဖို့ကောင်းနေပါတယ်နောက်ထပ်တရင်ကောင်းတွေလည်းထက်လာမယ်လို့ကျွန်တော်ညှို့လေးနေပါတယ်ကဲဒီညနေဗီဒီယိုလေးတွေကတော့ဒီတိုင်းမှာပဲအဆုံးသတ်လိုက်ကြရအောင်နော်နောက်ဗီဒီယိုချမ်းပြန်ဆုံးကြမယ်နော်